တနေ့နိုင်နိုင်ဒေသကြီးတရချောင်းမြို့နယ်ရှိကျွဲချံကျွော်မှာဇူလိုင်လ23ရက်နေ့မနက်ပိုင်းကအမျိုးသားတအူးစိတ်ဖောက်ပြန်က၎င်းရဲ့ဇနီးနဲ့သားသမီးနှစ်ဦးကိုဓာဖြင့်ခုတ်သတ်မှုဖြစ်ပွားခဲ့ပါတယ်။ဇူလိုင်လ23ရက်နေ့မနက်7နာရီခွဲအချိန်ခန့်ကတဲချောင်းကြီးကျွော်အုပ်စုရှိကျဲချံကျွော်မှာအသက်40ခန့်အရွယ်ရှိကိုဇော်ဆိုသူကရုတ်တရက်စိတ်ဖောက်ပြန်ကအသက်36နှစ်အရွယ်၎င်းရဲ့ဇနီးဖြစ်သူအပြင်6နှစ်အရွယ်သားတအူးနဲ့2နှစ်အရွယ်သမီးတအူးတို့ကိုနေအိမ်မှာဓာဖြင့်ခုတ်သတ်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ဓာဖြင့်ခုတ်သတ်မှုကြောင့်၎င်းရဲ့ဇနီးဖြစ်သူနဲ့သားသမီးနှစ်ဦးစလုံးနေရာမှာတည်ဆုံးခဲ့ပြီးကျူးလွန်သူကိုရွာသားများကဝိုင်းဝန်းဖမ်းဆီးကာရဲတပ်ဖွဲ့ထံအံ့နံခဲ့တာဖြစ်ပါတယ်။ဒေသခံဖြစ်သူကိုကျော်မင်းထိုက်ကလူသတ်မှုဖြစ်ပွားတာဟာမွန်းတက်7နာရီခွဲအချိန်လောက်ကဖြစ်ပွားခဲ့ပြီးထမင်းစားဖို့လုပ်နေတုန်းဖြစ်ပွားခဲ့ကာကလေးနှစ်ဦးကတော့နေရာတွင်ပွဲချင်းပြီးတည်ဆုံးခဲ့လို့ပြောပါတယ်။တေဆုံးသူများရဲ့ရုပ်လောင်းများကိုရငဲတိုက်နယ်စစ်ရုံသို့စစ်ဆေးရန်ယူဆောင်သွားပြီးနောက်လက်ရှိမှာတော့အလောင်းများကိုစစ်ဆေးပြီးဖြစ်ကရွာသို့ပြန်လည်ယူဆောင်သွားပြီးဖြစ်တယ်လို့သိရပါတယ်။လူသတ်မှုကျွလွန်သူမှာအနေတိုင်းအေးဆေးသူဖြစ်ပြီးအရက်တေစာတောက်စားသူမဟုတ်တဲ့အပြင်လူချစ်လူခင်ပေါ်များကရဲ့ရဲရွာရဲမှာစိတ်ရှည်လက်ရှည်ဖြစ်ကူညီတတ်သူဖြစ်ကြောင်းထို့သော၎င်းရဲ့စိတ်ချမ်းသာရေးအခြေအနေမကောင်းဖြစ်နေသည်မှာကြပီဖြစ်တယ်လို့အိန္ဒိချင်းများထံမှသိရပြီးမိသားစုကစိတ်ချမ်းသာရေးယောဂဖြစ်နေသည်ကိုရှက်တာကြောင့်ပတ်ဝန်းကျင်ကိုအတိမပေးဘဲတူတူတက်တက်ကုသနေရတဲ့အခြေအနေရှိရလို့သိရပါဗျ။ဒါအပြင်၎င်းရဲ့စိတ်ချမ်းသာရေးယောဂကိုရွှေကုံမျိုးနောက်တောင်းရကုသပြီးရွာသို့ပြန်လည်ရောက်ရှိလာသည်မှလည်းရက်ပိုင်းသာရှိသေးပြီးယခုရက်ပိုင်းအတွင်းညဘက်မှာအိပ်ဆက်ခြင်းမရှိဘဲကြောင်နေတဲ့အနေအထားရှိရလို့အိန္ဒိချင်းများကဆိုပြီးအခုလိုဖြစ်စဉ်မျိုးတဲချောင်းကြီးကျေးရွာအုပ်စုအတွင်းမဖြစ်ပွားခဲ့ဘူးလို့သိရပါဗျ။လက်ရှိမှာတော့လူသတ်မှုကျူးလွန်သူကိုစော်ကိုရဲတပ်ဖွဲ့ကဖမ်းဆီးထားပြီးအမှုဝင်အရေးယူရန်စစ်ဆေးမှုများပြုလုပ်နေတာဖြစ်ပါတယ်။